ยูไปเนี่ยยังอยู่ป่ะเอาดีแล้วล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 ่ะเอาดี
ကိုမေကမလားကိုမေကမလို့အော်တပည့်တွေရှိရအောင်ကိုမေကမလားကိုမေကမလို့အော်တပည့်တွေရှိရအောင်ကိုမေကမလားကိုမေကမလို့အော်တပည့်တွေရှိရအောင်ကိုမေကမလားကိုမေကမလို့အော်တပည့်တွေရှိရအောင်ကိုမေကမလားကိုမေကမလို့အော်တပည့်တွေရှိရအောင်ကိုမေကမလားကိုမေကမလို့အော်တပည့်တွေရှိရအောင်ကိုမေကမလားကိုမေကမလို့အော်တပည့်တွေရှိရအောင်ကိုမေကမလားကိုမေကမလို့အော်တပည့်တွေရှိရအောင်ကိုမေကမလားကိုမေကမလို့အော်တပည့်တွေရှိရအောင်ကိုမေကမလားကိုမေကမလို့အော်တပည့
နေလည်းလိုလည်းကြီးလာတယ်ဗျာ။ဟဲ့ရန်ကောင်းနေအထင်းနဲ့တိတိချမလား။ကဲဘယ်လိုပြလိုက်လို့ဟမ်ဘယ်လိုပြလိုက်ရန်တောင်းတက်တာနော်ကိုမျိုးဘယ်လိုပြလိုက်ခက်ခက်ငါကြီးလေးငါကြီးလေးကိုကိုကြီးအားပေးထားတာခက်ငါကြီးလေးနိုင်ပါ့မယ်မန်လေးမှာရှာလေးမလာရက်ဒီခြေတော့ခွဲထားပါတယ်တောင်းပြန်ဝေးပါတယ်ဟာနေရပါတယ်ကိုမင်းရှိရဖယ်ပေးကိုအာယူပဲလိုပြန်ပြီကွာဒီပဲပဲရှာလို့ကြအောင်ဟောမှာတော့လည်းလည်းပြန်လို့တော့ကြီးလိုက်တယ်ကွာဘာလို့မရှိဘူးဒီတော့ကောင်းတော့နှစ်ပြားနဲ့ကောင်းတော့6000ရောက်ပြီဝေးပြီပွင့်ကန်လိုက်ပိုင်ရတော့သူကချိုးကန်တာပေါ့အားလုံးပြည့်တော့အသေးလို့စိုက်တာဝမ်းပါ ready ပိုင်ဝမ်းပါဟုတ်တယ်ဟိုဘက်ကစပိတ်ယူကျွန်တော်တို့မတွေ့ရတာဆိုတာကျွန်တော်ကိုမျိုးနှစ်ယောက်လုံးအောက်တီတယောက်တလားစုပိတ်ခံတာလေနှစ်ယောက်လုံးပိတ်ခံတာအောင်မြင်ပြီးရနောက်မှာဇူကာဘက်ကဘလောက်တောင်ချစ်လဲမသိဘူးနှစ်ယောက်တည်းကိုရှုံးမဲမဲနေပြီရှုံးမဲမဲတာမို့အော်တိုမဲအကိုတို့ကလေအော်မဲအော်မဲရန်ကောင်းရင်ဥပြံကလာရန်ကောင်းတယ်ဆိုတစ်တစ်လိုက်ဥပြံကလာကြိုက်တယ်လို့ပြောဒီနားလာပြောဒီနားလာပြောဆီရလာပြောဟုတ်လေရန်ကောင်းတယ်ဆိုဥပြံကလာကြိုက်တယ်လို့ပြောတယောက်ကြီးဘယ်လိုလဲကွန်မတီအားတက်အားတက်မဟုတ်ဘူးအားတက်တော့မလို့ဘာလည်းပဲအစီတို့ပါလို့ရှိရအော်ဒီကိုဘာမှမဖြစ်ဘူးလေကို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 မင်းကပါပြဿနာပါဖြစ်တယ်ဝမ်းမကိုမင်းပါကိုမင်းကိုမင်းကတော့ဟာစကားကိုမင်းကပြောနေတဲ့အချိန်ကျမှကိုမင်းပြောနေတဲ့အချိန်လိုအပ်တဲ့အချိန်မှာကျွန်တော်ကိုပြောမှာဟုတ်လားမှတ်ထားရနော်အားငါတို့ဒူးနဲ့မိဘူးကွာတေးရမှာမင်းတေးရမှာမင်းညဆောင်ရင်တိုးတော့ကိုကွင်းမှာကျွန်တော်ကောင်ဒီအသွင်းမိုးလေးလေးလာလာပေးနေတာဘူးလေကိုမင်းပေါ့လေးနေ့စဉ်နေ့တိုင်းအလှူရှင်ကွန်ပျူတာတန်မရတော့ကွန်ပျူတာတန်ပေးလိုက်ပါလားကွန်ပျူတာထုတ်မလားပြောဟမ်တော်ပြီမယ်ငါတော့ပြတင်တာငါဦးပြောင်ကလေးဒလန်ဒလန်ဒလန်မဟုတ်တော့လူရှင်ကိုယ်ကိုဆွတ်ထည့်နေတာဟမ်ပါပါလေးပါတယ်ပါတယ်မပါလေးလေးမယ်ဒီအောင်ဦးပြောင်ကလေးဒလန်လားမသိဘူးဘယ်တော့တာတော့တာကိုယ်နေပြတော့လားအမတ်ဦးလေးတိမာယူအမတ်တွေအေးအေးအဲ့ပါလေပေါက်သွားတာအဲ့လိုကြည့်သွားရင်တော့ရှောင်းတာရှောင်းတော့ရှောင်းကြည့်ရှာတယ်အဲ့တော့ရင်တော့ထွက်ပြေးပါဝင်းထဲပါနေနေပါဘူးဆဲပြေးပါလုံးနေသေးကြငိုလေးအတိပွဲဘယ်သူနိုင်သွားလဲတော့မသိဘူးဗျအတူတူပဲသူရောက်လာသူလာပြတယ်ပြေးရတယ်ဟုတ်တယ်ဆဲပြေးရတယ်မရပါဘူးဆဲရတယ်သူလာပြတယ်ပြေးရတယ်ဒီဟာလုပါကိုမင်းအတိပွဲဘယ်လိုနိုင်ွားလဲမကြည့်နဲ့အတိတို့ပွဲဘယ်လိုနိုင်ွားလဲဟာဝိုင်းကိုကွယ်တသိင်းဝဲတသိင်းဝဲကိုမင်းရလေဟာပါဖြစ်မှာဟောပါပဲညာတော့ကြောက်ပါတယ်တသိင်းဝဲပါဖြစ်မှာဘူးရေလေးပါပြန်ပြန်ဆက်လိုက်37မှာတသိင်းဝဲငါသိပါရေဘူးကိုမင်းအပြင်ဘာလဲပြောဘင်းပြောတာကြာပြီလေမင်းလည်းဆိုတာနည်းနည်းပြောမယ်ဆိုတော့ကြာတယ်အကြည့်တော့မတော့မတော့မနေတာမဟုတ်ဘူးပြေးတာပြေးတာဆင်းဆင်းနေပြေးတာပြေးတာဒါလေးပဲဒါလေးပဲထောင်လိုက်တာအဲ့ဒီအကြည့်မတော့မနေဘူးသူ့လည်းပြေးလေတဲ့ကြောင့်မင်းတို့ကချင်းချင်းနေတယ်အဲ့ဘာလို့လိုက်နာလာပြောနေလဲသူသားချင်းစားနာပါအမစားနာပါဘူးဒါသူကသူကိုယ့်ကကိုယ်ဘာအောင်စားနာပါလဲမစားနာပါဘူးသူ့မှာမှမရှိတာဟုတ်တော့ချင်းချင်းစားနာစားနာဘူးသူများတကတစ်သိန်းတယောက်တောင်မင်းမရှိကျွေးပေးရလိမ့်တာဘူးတော့ဒီမှာပေါင်းတဲ့နဲ့ငွေချင်းတယောက်ပဲပေးရသူဒီမှာတစ်သိန်းဝဲပေါက်သွားပြီလို့တဲ့ငွေကဥပြောင်းလို့နေထားနေတာဘွားကြီးလို့ထင်မှာကျွန်တော်တို့နေထားနေတာဥပြောင်းတက်တာလေ KTV တညလာပဲဟုတ်ပါဗောနေလို့နေလို့မို့လေနေသွင်းထုတ်လိုက်တော်စင်တော့ပေးလိုက်နေသွင်းမို့ထုတ်လိုက်တော်စင်တော့နေသွင်းမို့နေရင်လာလာပြီးဘာလဲမသိတနာလို့ပါကွာဒီကောင်လေးကိုငါတို့မှမပေးရင်ဟိုပါအဖွားကြီးရတယ်ဟိုပါမောင်းတော့တော့သူတနာတာကိုကြီးကအဖလာနေနေတကယ်ပါဝါဟောခေါ်ဆနေတာဟောတကယ်ပါဝါလားစနေတာလေကျွန်တော်တို့တသိန်းပြေးတာတသိန်းခွဲတော့ဘာမှမဟုတ်ဘူးတော့ဟောတော့ဘုရားရာလာတသိန်းဘုမကျောင်းတော့မှာဂေါ်လီထဲရတယ်ကပလူကရှစ်ငါငန်းကောင်တွေက3000တော့ပေးတယ်လို့ညားလိုက်တာလို့ဘယ်ဟုတ်လဲအချင်းပါလို့ပေးတာဟုတ်အချင်းဝဲထိုးရတာလေအမှန်ဝဲရတိဘုရားတော့ဘုရားချင်လားမချင်လားညာချီတော့တချောင်းနဲ့စော်ပြီဘုရားရန်ကောင်းနေဘုရားဘုရားဘယ်ချတော့ကျိုးနေတော့အိတ်တူပြွားမထောင်အဲ့လိုဒီလိုလုပ်ဂျဲလုံးဂျဲလုံးလက်နှစ်ဖက်ကြိုက်တာဟမ်ကိုမင်းဘယ်ထိုးပြီးကျွန်တော်ဘယ်နံပါတ်ကြောပြီးဟ
ဘောင်းနဲ့တကလေးကိုအောင်ပိုင်နဲ့တည့်ပြီးစီတာဘောင်းနဲ့တိုက်တော့ခဲလို့ဆိုဘူးခဲလို့တတိတိကြိုက်တာဟုတ်လို့လေကျွန်တော်ပြောတာလေဟုတ်ရောရာယူပဲလေညာဂီတာဆိုင်ရသူဒီသေသေဟုတ်ဘူးအိမ်ပါရာယူပဲမင်းနဲ့ကိုတယောက်နဲ့ဆိုဖြစ်ပြီနော်ဒီလေနိုင်နေပွဲတွေပဲဆက်တက်သွားတာနိုင်နေပွဲတွေဆက်တက်တော့အဲ့ကမင်းပြောနေတာကသားသမားတွေပြောဥပြောင်ကလပ်မဝင်ပါနဲ့ဝင်ရင်တားတဲ့ပွဲတွေပဲဆက်တက်တယ်ဆိုရင်တော့ဘာကြီးနဲ့ပေါင်းပြီးတော့ဒါဘာကြီးကဆရာကြီးဟာနိုင်တယ်မှာအဲ့လိုပြောမှာလေနိုင်တယ်မှာပြောလို့ဘယ်လိုပြောမလဲအဲ့ဒီမှာလာပြောပြီးတော့ပြောတော့လာပြီးတော့ဘာကြီးမင်းဘာပြင်းလဲတယ်လို့မင်းတို့ကလိုက်ဆက်ငါတို့ကကြားကြောက်ကုန်တယ်မင်းတို့ကလည်းမင်းတို့နေရင်းကိုလိုပြောပါမင်းတို့ကလိုက်ဆက်ငါတို့မောင်သေးလေးတို့မောင်သာတို့ကအတလူကြီးလိုက်ကုန်တယ်တော့ကွာအဲ့ကောင်တော့ဝိုင်းလို့ဟာချတင်လို့ကြာလို့ဒီပုံမှာဝဲနေရတယ်ကွာကြည်လားကုလားကိုဒီပုံမှာဝဲနေရမယ်ငါ့ကွာတင်တဲ့တော်ဘုံနာတော်တော်လာလာဘုံဆောင်ပြန်လာပြီးကုန်နေပြီချတယ်ချပြီချပွဲရပြီမင်းတို့ကမဆက်လဲလို့ကိုပြေကိုပြေဆိုမပြောဘူးလားပြောကိုပြေလာကိုပြေဟောပါရာယူပဲလက်ဖောပါမင်းတို့လည်းနေသွင်းဖို့လိုတိုင်းဒီလိုပဲလာလာပြီးတော့ဟုတ်ကဲ့စဆရတယ်မများတော့မများတော့သူစဆရတယ်မင်းတို့ကမများရတော့မများတော့မင်းအရင်ညချင်းရမင်းသုံးတက်ပြလိုက်ဘာမှမပြောဘူးအဲ့မများတယ်ဒါကြောင်းသားလေးမင်းပြလို့ရှိရင်ဘာရောပါတခါလေးထိုင်းခေါ်သွားတော့ဟာရလောက်ဝင်မောင်တူရဟာဒီလိုပဲထိုးပြီးတယ်ဟိုမှာပေးနေတယ်တော်တင်ပေးနေတာလေဟာပေးရင်ချားတယ်လေတော်တော်သူပေးရလားပြေးရတာဟောဒီကနေ့ဒီကတုံးတပေးရတာကျွန်တော်တို့ဟာကိုမင်းပါတော့ဟောပြေးရဟာပြေးရင်နောက်ပဲ70သိန်းဆော့ပြီးမယ်ဟောတော်သေးရောတုံးတပေးရင်70သိန်းဆော့ပြီးမှာဒါကြကိုမင်းပွားကြုံလဲဟာပြေးရမပြောနဲ့ဒီမှာနောက်ကအညောင်းနေရှိ4ဝမ်းမှာတုံးတပေးရတာလို့မင်းတို့ခြေခွင်ခြေပြားလူကဟာလို့ခြေခွင်ခြေပြားရလူကိုတုံးတပေးရတာဟိုကကြည့်တွေ့လားခေါင်းမှမရှိတော့ဘူးချင်းတော့ကတွေ့တာလမ်းစိတ်ပြီးတောင်းရတောင်းပြောတာပြောပါလေကိုကြီးခေါင်းရဲ့ခေါင်းရဲ့ကြည့်ကြတာမရှိဘူးဘာလူရဝင်မဲ့កောင်းနေလမ်းစိတ်ပြီးပြောလိုက်ဆရာတော်ပဲနေရတော့တော့တယ်လူပေါင်းမှပဲပြီးဆိုင်ရလူကမဖြစ်တာဟိုလဲကူကနေဒီဟုတ်ကဲ့ပြောတာတကယ်ရပါဘယ်တိုင်းပါအဲ့ဒီရပါတိုက်ခေါ်ဟာဘာကြီးပါခေါ်ဟာဟာရဘယ်ဥပ္ပါလဲဟုတ်4ပါဟုတ်4 4ပါ73မဲ့4မဲ့ပါဘယ်ပြီးမျိုးပြီးမျိုးရောရေးပြောနေပြောနေဟာနေရတယ်ပြန်လာဟာဟိုမှာဆိုင်ကြီးကဒီတိုင်းရတိုင်းရမြည်မဲကားကိုယူတိပဲနေနားလေကြီးလားတော်တော်ဆိုင်ကြီးကစူးနေရဟုတ်တယ်ဘောမှာကြားမယ်ဟုတ်ပါအဲ့ဒါမြင်နေရမှာနေရရမင်းကမဲရဘူးကထိုးတယ်။အေးငါတို့နေဝင်ကိုချောပါ။အာဒီတံပဲကွာ။အားနေကြဒီယူနီဖောင်းနေလား။ယူနီဖောင်းနေလား။ငါဝယ်ပေးတာ1800။ကိုတည်းလေးဝယ်ပေးထားတာ1800။1800ဟုတ်တော့အိမ်ပေါ့။ဆော်ရရောင်းဆောင်တော့ဝယ်လား။ရာယူသွားမယ်။ဒီတော့ဘူးကဒါလေး။ဟမ်ကိုပြရတော့ရာယူပါလေငါပြီးတာပေါ့ဟုတ်ပါအေးဆုံးပါဟုတ်ဟုတ်ပါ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 
没那个嘛，没差劲。你这帮啥子都包的，这帮我包的，包一下子。包一下子，没叫 IBI 修嘛，我这帮多少不要。这帮要，没有，没有。我这帮啥子包？哦，那个有了，看嘛，有啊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 ，看我们牙当路去的，牙当路去的，牙当。我们嘛，牙当也牙当路的。是真的不一样。好。你牙当哪里？对了，你都哎，南昌那里不一样嘛，阿哥的也不多。哎。啊，哎，少，这个，今天赚多少？哪位的呀？阿哥。出千瓜。这好吧，出千瓜。锻炼。这好吧。7 hope 吧，哎，牙刀嘞，比呢？哎，牙刀嘞，比，比不我们拿呢？嗯，哎，多那十多呗，那十多呗，那十多。那你这卡来比呀？啊，十多。牙比，牙刀比，牙刀比，你讲牙刀牙刀牙比没？啊，我比了。几比？哎，多 ，sorry， 别多，别吹了，那没比呀，啊。那比就多了，你再讲，嗯？我比了没？我就不是上当。好，你好了。要家里的，没标兵，没这些，没标的，留级不标，留级在干标。年年龄俺当俺当兵，俺当兵了。喏，留级不标，留级在干标，八万的嘞。对吧？对。欢迎大家，现在有朋友没叫嘛？八位阿弟留在那好吗？哎，老了。好。这么有开的地方，我有没在那边啊？没，俺哥。他不拉路线，明年明年来一下吧，我明年来。哇，把路安了，只有拉米尼的。哎呦喂！啊，三万元米的，要不是要了三万元米。不是要了三万元米。啊？不得了哇！别来别的，别来。我讲个月，今朝今个月，六个月涨了哟。哟。俺们谁不干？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 俺干嘛了呗？干嘛？年龄上知道谁多不一样吗？肯定不一样。你吃亏了，那边亏了没？肯定亏了，肯定亏了。哎，乖吗？哎，乖吗？肯定没力。你把着喝。丢吧。不要力。哎，没力，没力都没有，没力都没有，没力都没有。都没有，都没有这个意思。哎，俺都见到老古丁里头打六方啊。得了。他在瞧你。他弄啥子？哭嘛不是啊？得哭嘛嘛嘛对呢。哇。文年一轮耶，文年一轮够了，文年一轮了，文年一轮，为的是什么要保护啊？哎呀呀！那个老爷，老爷干啥比？结婚龙王没拿到吧？老王。哈哈哈！你看呢？我把我上来，你把拿来，我把嘛内容的都出来。你把我拿杯来。刘的，那你们说吧。我把你外套，我丢入安娜家。我安娜家的，我安娜家的。